အခုကနာမည်ကတော့ကမ္ဘာမှာနာမည်ဆိုးနေတော့ကျွန်တော်တို့ကထောက်ပါပြီ။တော်တော်လည်းပဲ regional မှာလည်းကျွန်တော်တို့ဒါနားလည်မှုရှိပါတယ်။ကျွန်တော်တို့လိုက်ပြီးတော့ရှင်းလင်းပြတာကမှတို့နားလည်သဘောပေါက်။အခုလောက်သမဂ္ဂမှာဒီနည်းနဲ့သွားပြီးတော့ရှင်းပြပြတာကမှတို့တို့နားလည်သဘောပေါက်။အရေးကြီးတာနောက်ထပ်ထပ်ပြီးတော့မဖြစ်ဘူး။ဟောခင်ဗျားတို့ကလည်းကျွန်တော်တို့ဆိုရင်ကျွန်တော်တို့ကလည်းကျွန်တော်တို့ဆိုရင်ဘလုံးကဒီလိုထောက်လောက်ရောက်တယ်။ကျွန်တော်ခီးသွားဟန်လဲတော့ဘူး။